စက်တင်ဘာလ6လပိုင်း2023ခုနှစ်အတွက်တလတာကံကြမ္မာကံစာတာဟော့စတန်လေးကိုဇာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ်အစီအစဉ်လေးဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့2023ခုနှစ်6လပိုင်းစက်တင်ဘာလအတွက်ပုံနာပေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာဆွေးနွေးဟောပြောပေးမှာကအင်္ဂါသားသမီးရဲ့ကံကြမ္မာကံစာတာဟော့စတန်လေးပဲဖြစ်ပါတယ်အင်္ဂါသားသမီးရခင်ဗျာကံကြမ္မာကံစာတာဆက်ဆက်တာမှာကြမ္မာရေးပိုင်းနဲ့ပတ်သက်ပြီးတတိတူရခါယုခဆက်ကြိုက်တာတင်ပတ်ဆုံးအယုအစစ်တော့နဲ့ပတ်သက်ပြီးကြမ္မာရေးစာတာမကောက်ဘူးဥတာမှုခံယူရခင်ရှိနေစေယုံစေကံကြာတာရတာစေပေါ်ကားကကုန်ကြတာနေထိုင်မကောင်းဖြစ်တာလေးကြုံတွေ့ရတတ်တဲ့စက်တံပါလာကြာမကြီးကယူဆိုင်ပေးရမယ်အဆောက်အတော့တတိပြုရမယ်တဏှာဖြစ်ပစ္စည်းပစ္စည်းတာဘုံချင်းပစ္စည်းတောက်ပြက်ပစ္စည်းဖြစ်ရတတ်တဏှာဖြစ်မလိုလားအတက်လုံကြီးကိစ္စထိန်ရောက်ထင်မှားနားလည်းတွေ့မှမှုတွေကြုံတတ်တယ်ရှင်းငါထားတဲ့ငွေချေးရာရှိရကိစ္စငွေချေးဆက်ဖို့ကိစ္စရတဲ့နပတ်သက်ပုံမှန်တော့ကဖြစ်စီမှုဂျင်းဆိုင်ရာကိန်းနဲ့ရှိတယ်အထုကယူဆိုင်ပေးလို့ဆာမြတ်တာရက်ကတ်စက်တင်ဘာ12ရက်နဲ့20ရက်အတွင်းဟာရက်ညန်းလေလားလေပိုက်ပေါ့အထုတရီထားအဲ12ရက်မတိုက်ခင်စက်တင်ဘာ1ရက်ကနေ17ရက်အတွင်းပထမတပိုင်းကလည်းအင်မတာကောင်းတယ်အလယ်ပိုင်း12ရက်နဲ့20ရက်အတွင်းဟာတော့တပတ်တာကလာဥမစတာရက်ကလေးကညံ့တယ်21ရက်ကနေလာကုန်31ရက်အတွင်းဟာလည်းလုပ်ငန်းရေးရောင်းရေးဝယ်ရေးလုပ်ငန်းကိစ္စစီးပွားတွေလည်းအဆင်ပြေစေတယ်နည်းနည်းလေးတရီပြရမှာကနေတူနာတော့အင်္ဂါသားသမီးတန်ငင်းလေးသားသမီးရန်ဆောင်ရအင်္ဂါသားသမီးများဟာမင်းမင်းနဲ့နေတူနာတော့အင်္ဂါနဲ့တန်ငင်းလေးရန်ကိုရှောင်လိုက်ပါစိတ်အခမ်းမသိနေတာဖြစ်တယ်တင်မင်းရေးစားအရေးအောင်မြင်နဲ့အသေးပွဲနေတဲ့သူတွေနှလုံးသားကြီးမသိမမြတ်ဖြစ်နေတဲ့သူတွေအစဉ်ပြေသွားမယ်အချစ်သည်ဆုံထွေးရတာလမ်းခကြီးပွမ်းလမ်းတပင်းဦးရင်ရှာမြေပွမ်းလမ်းတပင်းအလက်အပခကြီးမှာတနည်းအားဖြင့်မေတ္တာရေစုံမတ်တာတွေးစုံတာမေတ္တာစာတာကံလေးတွေကောင်းမွန်ခြင်းနဲ့စုံတွေးရခြင်းနဲ့ရှိတတိပုဝါမှာကစိတ်ဒေါသထိန်ရမယ်အလောတဆေအလောတကြည်လောက်တဲ့ကိစ္စရမလုပ်ရစုံဖြတ်ချက်တည်းအလောအလောမြန်မြန်ဆဆမလုပ်ပါနဲ့ရောင်းကြီးဝယ်ရကိစ္စကောင်းတယ်ကောင်းတယ်အဆုရှေရဝန်ထမ်းအင်တာဗျူးအလုံးလျှောက်ကိစ္စရတယ်လေအောင်းမြင်မယ်လုပ်ငန်းစီးပွားလည်းဖြစ်မယ်နံနယ်လေးတည်ထားပါကမောင်နှမသားချင်းမိသားစုရဲ့ကိစ္စမှာအာမခံပေးတာတတ်သိလိုက်ပေးတာပူစားခံယူပေးတယ်လုပ်ငန်းပြဿနာကိစ္စရက်တွေတော့အထုတည်ထားပေးဖို့ဆရာအနေနဲ့ဒီနေရာကနေမေတ္တာရက်ခဗျာစေเนาะဂျာမကြီးဆရာတပေါ်မကြဂျာမကြီးကနာအထုပြီးဆက်ရတယ်စိတ်ပန်းပုံပန်းလူပန်းလည်းဖြစ်တတ်တယ်လုပ်ငန်းစီးပွားနဲ့ပတ်သက်ပြီးလည်းအောင်မြင်ရခြင်းရှိတယ်အကျိုးပေးခြင်းနဲ့ငါးကနေတုံငန်းနဲ့နှစ်ကနန်းဆိုတဲ့ကိန်းငန်းတွေဟာအကျိုးပေးမယ်အကျိုးပြုပါလိမ့်မယ်ခင်ဗျာစက်တင်ဘာလထက်မင်းမြင့်မွေးနံတော့အင်္ဂါနေ့တရရကလေးသူငယ်တူတယောက်ကျောင်းသူကျောင်းသားခဲရံလေးသုံးကြောင်းမေတ္တာလက်ဆောင်ပေးပါစက်တင်ဘာလထက်တပတ်ပတ်လို့လို့နှစ်ပတ်ပတ်လို့လို့သုံးပတ်ပတ်လို့မင်းမြင့်တဆွမ်းတမြစေတနာကရာတရားနေညာမစို့ခဲရံလေးသုံးကြောင်းမပြတ်မကွက်လူပေးပါမိမိအခက်ခဲစိတ်ပန်းလူပန်းဖြစ်နေတဲ့လူမျိုးရဲ့ကိစ္စရက်တွေစူးစမ်းအားထုတ်မှုလုပ်နေတဲ့လုပ်ငန်းရေးပိုင်းရောင်းလာပါတဲ့လုပ်ငန်းစီးပွားရေးကိစ္စရက်တွေလည်းအောင်းမြင်မယ်ပျော်ရွှင်ရမယ်စိတ်ချမ်းသာမယ်ကောင်းချုပ်ထူတဲ့ပုံပေါ်မယ်ဘေးကျန်တဲ့အခက်ခဲကိစ္စတွေလည်းကြော်လွားနိုင်မယ်ကုသိုလ်ကလည်းတမှုထူချမယ်လုပ်ငန်းစီးပွားဖြစ်မြောက်ရုံရုံချစ်ချင်ဆောင်ရွက်ပေးပါပါစံစီပေးကုန်ပစ္စည်းရောင်းကုန်မယ်ကြောင်နောက်ကလည်းကိစ္စရတဲ့အောင်မြင်ပါလိမ့်မယ်ရုပ်ရုပ်ကြည်ကြည်မပြတ်မကွက်ပေးလို့ပေးပါလို့နော်ခဲတာကလေးကိုဆရာတင်တဲ့မြတ်တရားကံများစေအောင်မြင်မယ်ကြာမကြီးစာတာနဲ့ညံ့နဲ့တတိထားပေးမယ်ဒါကအင်္ဂါသားသမီးများစက်တင်ဘာလ6လပိုင်းအတော်တွင်မှာဂျိုစီနက္ခတ်တို့အရာကြာမကြီးစာတာစေယုံစေကပူတာရသိင်းနေကြာမကြီးစာတာညံ့နဲ့လာတလဖြစ်နေလို့အစာစာရရ
မွေးနေ့မွေးလမွေးစားတာရှင်နေ့ပုံမတတိပြုမယ်စက်တင်ဘာ12ရက်ကနေစက်တင်ဘာ20ရက်မွေးဖာစားတာရှင်တို့ဆိုရင်လည်းစားတာတွားတာလာတာလှုပ်တာကြိုင်တာလေးတွေအစအစရရပါတတိဝရိယထားရမယ်တနည်းအားဖြင့်စပိန်ဆိုင်ကဲကာရင်လက်ရစိတ်ဒီကနာချက်စရာလေးတွေအကြောင်းအားလျော်စွာစုံတွေ့ကြုံတွေ့ရကိန်းကနန်းနေမှာကံကြမ္မာကံစားတာပေါ်တာနေတဲ့အတွက်ဘုဒ္ဓကောင်ဆောင်ရပါဖျားတရားမှတ်မိပါနဲ့မင်္ဂလာပါအင်္ဂါသတိအားလုံးကိုယ်စိတ်ညစ်ပြချမ်းမှချမ်းသာ